ဆရာတောင်းဝင်းတဲ့တော်တဲ့ဆရာရှိသေးတယ်။ဩရက်ရှိရှိနဲ့ဆရာဆိုးမြင့်ဆို။ဩသူကဆရာဆိုးမြင့်ဆိုတော့တက်ချက်ကြီးပေါ့နော်တက်ချက်ကြီးအဲတော့ကတော့သူကဘာသာစကား၄မျိုးလောက်တတ်တယ်။အင်္ဂလိပ်စာကောင်းကောင်းကျွမ်းတယ်နောက်ပြီးတရုတ်တရုတ်လည်းရတယ်ခုနပြင်သစ်တို့ဟုတ်အဲအဲ့လိုမျိုးဘာသာစကား၄မျိုးလောက်တည်တတ်တယ်တချို့ပုံမှုတွေပါတယ်ဆိုရင်ဟိုဘာသာပြန်ခိုင်းကျင်တယ်ဆိုရင်ဆရာဆိုးမြင့်ဘာသာပြန်ခိုင်းတာအော်တရုတ်ကားတွေပါတယ်တချို့ပုံမှုတွေပါတယ်ဟိုမှာဖြစ်တယ်ဆိုဟိုလေကြောင်းနဲ့ပတ်သက်တဲ့စကားတွေပါတယ်ဆိုရင်ဆရာဆိုးမြင့်ဘာသာပြန်ခိုင်းတာဆရာဆိုးမြင့်ဘာသာပြန်ပြီးဒါပေမဲ့အဲဆရာဆိုးမြင့်ကတော့ဘကိုးဆိုးမြင့်တင်တယ်စာရေးဆရာပဲအော်ကလောင်နာမင်းကတော့2မျိုးလောက်ရှိတယ်ဟိုးရင်တည်းမှာတော့စာရေးနေတာစာရေးဆရာတကယ်တကယ်လေထဲမှာတကယ်တော်ခဲ့တယ်အဲ့ဆရာဆိုးမြင့်တို့ပါလို့ဆိုတော့လေလေရင်စီနဲ့မပတ်သက်ဟုတ်အော်စိတ်လဲဝင်စားတို့တို့ပါဘူးအဲစာရေးတယ်စာမှုကလေးဒီပါလေရတယ်ဆိုရင်အဲ့စာမှုကလေးနဲ့ကျေနပ်ပြီးတော့အဲ့တို့သူ့ရေးထားတဲ့စာအုပ်တွေကိုကျွန်တော်ပြတယ်ဆရာဆိုးမြင့်ကဆိုလေအဲ့ပြပြီးတော့ဟိုကဖြစ်တာပေါ့နော်တုံတင်ဆုံးမှာပေါ့နေမအောင်ဒီလိုနေဒီလိုရှင်ရင်ကြည်ကြည်နေတဲ့မလားဟုတ်စကားပြောတာအစားရှူရှူတာတာပြောပါညာနဲ့ပေါ့လေဒါပေမဲ့ကျွန်တော်ကတော့စိတ်ကမရဘူးဟိုဆရာတွေဟုတ်ကဲ့ဟုတ်ကဲ့ဆရာတွေစကားနားထောင်တယ်ဒါပေမဲ့တခါလေးကျွန်တော် ਨੇ ဖုန်းနဲ့ကြံအဲ့မှာစေယုံနေမှညိတာခဏခဏညိတာ DSA ပတ်စင်41ကအခွန်စောကေကိုတို့ပါလို့ဆိုရင်ခုနိမမိခွန်စွဲကုန်နဲ့ဆိုခဏခဏညိတာခုနကအရင်တော့ဆိုသူကခွန်စွဲကေအဲ့တော့တော့ဘုရားခွန်ဆွဲကိုကဒီဆက်စင်ဦးစီးတာပေါ့။ဦးစီးတာဆင်လောင်တယ်။ជីတွေးတွေပေါ့။ជីတွေးတွေပေါ့။ជីတွေးဆက်စင်ဟိုရောက်တဲ့ချိန်မှာလည်းဂျိုကြွနေတဲ့ချိန်ပေါ့။ရောင်းနေရဘာမှလည်းမသိဘူး။ဘာမှလည်းမတက်ဘူး။မတက်ဖဲနဲ့သူတို့ကမေးတာသိရမလား။ဥမာကျွန်တော်တို့အိန္ဒိယနေပြီးလင်းဒစည်းလာမယ်ပေါ့။အိန္ဒိယနေပြီးလင်းဒီဒစည်းရဲ့မင်္ဂလာတော့ကွင်းအောင်ဆဲမယ်ဆိုရင်ဆက်နေပြန်အောင်ဘယ်ပွိုင်းဝင်ပါလဲ။အဲကျွန်တော်အိန္ဒိယဝင်မယ်ဆိုရင်ဘိုးကြီး point 3 point ရှိတယ်။အဲ point 3 point တွေရဗျာ။တပွန်ပွားရတော့ဝင်ပါပဲဆိုဟာခင်ဗျားအဲ့လိုပြောနေကျွန်တော်အတိအကျပြောဟာအတိအကျပြောဆိုဘိုးကြီးပါမရှင်နဲ့မှလည်းဒီလင်းတစည်းဝင်မယ်ဆိုရင်ဘိုးကြီးကဒီကက်ကက်လေးဆက်စင်ရေးတို့ထောက်လန်းရေးတို့ကျွန်တော်လေချောင်းရံကာခွဲရေးတို့အဲ့လိုမိတူရင်ပို့တာပေါ့ဖြတ်ကျော်ပြန်တန်းတာပဲဖြစ်ဖြစ်ဟိုစဉ်တက်မဲ့လေးရင်ပဲဖြစ်ဖြစ်အဲ့ပါမရှင်နဲ့မှတော့မပါဘူးလို့ဟာဘိုးကြီးပါမရှင်မဖတ်ဘူးလားတော့ဟာခင်ဗျားဘာလဲကျွန်တော်နဲ့ခဏခဏညီရ။ခင်ဗျားဒါလေးတော့မသိဘူးလား။ကျွန်တော်ကသိတယ်ဘိုးကြီး။ तू ကမသိတာ။ဘိုးကြီးကမသိတာ။ခဏခဏစကားပြောကရှင်းလာပြီလားဗာ။အားစကားလေးခဏခဏဒီခွန်ဆွဲကုန်နေခဏခဏပြက်တနာတက်တယ်ကျွန်တော်။တက်တယ်။အဲ့ကောင်ဘာအောင်လဲ။တက်တယ်။အဲ့လိုမျိုးတွေပေါ့။အဲကျွန်တော်နဲ့ဟိုကျွန်တော်ဟိုကျွန်တော်မှန်လို့ရှိရင်ကျွန်တော်တိတ်ပြော။ဘယ်သူမှတိတ်မကြောက်တတ်ဘူး။တိတ်မကြောက်တတ်ဘူး။ခုနကြောက်တတ်ခုနဆရာမြင်အေးလို့ပါလို့ဆိုရင်မတင်ပေးဘူး။သူကလည်းခုနလိုဟုတ်တာပေါ့ဟဲ့အောင်ဟဲ့အောင်မင်းတဘာတွေဖြတ်နေအဲ့ကျန်ကိုကဟိုဘက်ကစစ်ရုံးနဲ့ကျွန်တော်နဲ့ညှိထားတယ်ဆိုတော့ခင်ဗျားစောက်လုံးမမြင်ဘူးလားအဲ့အချိန်မှာကျွန်တော်ကဒူးတစ်ချက်လောက်ပဲရှိတယ်ဒူးတစ်ချက်တော့ဒါကတူကော်ပရာဖြစ်ရင်ဖြစ်တာဒါပေမဲ့ကျွန်တော်တော့မတင်ပေးဘူးခုနလိုဆရာကျော်လင်းတို့ဆရာအောင်ကျော်မိုးတို့ခုနလိုဆရာတန်းဝင်းဆရာဆိုးမြင့်တို့လို့ကျွန်တော်ဟိုပညာပိုင်းဆိုင်ရာမတင်ပေးပဲနဲ့အဲ့တော့ဟောက်စားတက်တက်အဲကျွန်တော်တခုကျွန်တော်အဲမားတယ်ထင်တော့လှမ်းဟောက်တာရမယ်ဘာလုံးတယ်ဘာဖြစ်နေကျွန်တော်ဒိတ်လွန်သွားပြီဒိတ်လွန်တဲ့ဟာလေးဆိုရင်ကျွန်တော်ဖြတ်တာအဲတကယ်မဒိတ်လွန်တဲ့ဟာလေးမလိုအပ်တော့ဘူးဆိုရင်ဖြတ်လိုက်ဖြတ်လိုက်လို့ရှင်တော့ပြောလို့ရှင်ခင်ဗျားစောက်လုံးမမြင်ဘူးလားဌာနကတောင်ကြကြီးဆရာဆိုးမြင့်တော့ဘာလို့လဲမပြောဘူးရအောင်မင်းနေဝင်းအောင်ရမ်းသားမပြောနဲ့တော့မင်းနေဝင်းအောင်ဘာကောင်းမှတ်နေတယ်အဲ့လိုမျိုးတွေပေါ့လေဟိုဖြတ်ခဲ့တာအဲ့လိုဆရာကြီးတွေကြောင့်နေရာပေးမခံရအောင်နော်ခုနလိုနော်เนี่ยอเป้ไม่กันบูยะบลาวยั้นต่อเกเรเสียเลยだใบแม้คุณน่ะโหอย่างนั้นกูกูจ้วงโนบารุอย่างนั้นเรดาร์ရှိတယ်ไอ้เสียต้านวันโนบารุสกูกูจ้วงโนบารุมาตั้วနေရလာอ๋อไอ้นี่ไอ้ฉิ่งโนอ่ะกูกูจ้วงဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာคุณน่ะตะตะตะจ้วงโนบารุထောင်းนั้นตะตะตะจ้วงชะတယ်နေရไอ้กูกูจ้วงဆိုတော့ဟိုခစ်ကไอ้ခစ်ခရေမှာဒီเสียต้านวันโนบารุอ่ะตั้วနေခဲ့ရတာဗျာอ๋อตั้วနေခဲ့တယ်ခုနဆရာဆိုးမြင့်တို့ဘာလို့ဆိုလဲတကယ်ဟိုးစားတွေပဲဒါပေမဲ့ခုနတို့နမ်ဆန်တို့အဲ့နမ်ဆန်တို့ဘာလို့ရောက်ပါရင်ခုနဘာဒိတ်ချစ်တို့ဘာလို့အဲ့လို24 hour နီးနီးခိုင်းတာညာဘက်တွေဆိုရင်အဲ့ခုနတို့ပြောင်းမှုရွှေတာတွေကျွဲလုံးနွားလို့ခိုင်းတာဘသူမှလည်းမတိုင်ရဲဘူးတကယ်မတိုင်ရဲပဲနဲ့အဲ့တော့ဆရာကြီးရယ်ပညာသားပါပါလေးနေပဲဟိုကဖြစ်တာဟို
တအားကြီးလဲဟိုမိုက်မမိုက်ကန်ကန်မလို့ရွတ်တော့ရွတ်တယ်ရွတ်တော့ရွတ်ရွတ်ပြီးတော့အဲ့ဘိုးတွေဟိုစားတွေဟိုဒီဌာနကြုံမှုတို့ကတော့အဲ့လိုမျိုးကောင်းကောင်းပညာပြန်ပြီးတာပြန်ပြီးတာပေါ့အဲ့ဒါကြုံမှုတယ်ကြုံမှုတယ်ဆိုတော့အခုခါနဲ့တစ်ထပ်သေးလောက်ဖြစ်တယ်ပေါ့နော်ဖြစ်တယ်ဆိုတာအဲကျွန်တော်တို့ကျောင်းဆင်းတဲ့ချိန်မှာကျွန်တော်တို့ဒုဖို့ဗျာဟုတ်ကဲ့ကျေရောဆရာကျွန်တော်ကျောင်းမှာတင်ခဲ့တဲ့ဆိုတော့3နှစ်တင်ခဲ့တဲ့သင်ခန်းစာတွေကဘာမဟုတ်ဟုတ်ဟုတ်ဆိုင်စာတွေကြီးပဲတင်တာလေစာတွေကြီးပဲတင်တာအဲ့ချိန်မှာတင်တဲ့ချိန်မှာလည်းကျွန်တော်ကလူကအများကြီးကျွန်တော်တို့ကအဲကျွန်တော်ကျောင်းဆင်းတာတော့2500ကျော်တယ်2558ယောက်ဆင်းတာဗျာဟုတ်ကဲ့အဲ့တော့တစ်ခါ viewer တင်မဲ့ပေါ့နော်အဲ viewer သင်ခန်းစာတင်တဲ့ချိန်မှာဆိုတော့အဲ့လိုလူကရောက်ရာနဲ့ကြည့်တာပေါ့ဟုတ်ဟုတ်ချီတော့ရှေ့ဆုံးနှဟကောင်နေလောက်ပဲအိမ်မငိုက်တာဗျာဟုတ်ကမကြီးတော့ပြုတ်သိမ့်ညက်ကြက်ပြီးကိုခုံကိုထမ်းပြီးအဲ့လိုကြက်ညက်ပြီးနေရဆိုအဲ့ဒါဟုတ်တယ်အောင်ပြီးပင်မန်းတော့အဲ့ကြအဲ့မှာတင်ခဲ့ရတဲ့တင်ခန်းစာတွေကကျွန်တော်တို့တကယ်တမ်းပြည့်ဘာမတက်ဟုတ်ကဲ့ဒါမှန်းတိုင်းပြောမတက်ဘူးမတက်ဘူးအတွေ့အကြုံဆိုတာကလည်းခုနလိုပေါ့နော်အဲဒီကိုလက်ကြက်ခံရေးဘာညာအဲ့ဒါတော့ပဲရှိတာပေါ့ဒီစာတွေနဲ့ပတ်သက်လို့ကျွန်တော်ကအဲ့ချိန်မှာတကယ်လက်တော့ကမြောက်သေးဘူးလေဟုတ်ကဲ့ပြီးတော့တိုက်ရခိုက်ရတဲ့အခြေအနေမဟုတ်သေးဘူးတင်းနှားပဲရှိသေးတယ်အဲ့ကြအဲ့ရနဲ့ပတ်သက်လို့တန်ဖိုးထားကောင်မလည်းမသိဘူးဒါမှန်တိုင်းဘယ်သူပဲဖြစ်ဖြစ်ပေါ့နော်အဲ့ကြကျောင်းဆင်းလာပြီးချိုးတဲ့ချိန်မှာကျွန်တော်ကဘာမှမသိအရာရှိဆိုပြီးတော့ပခုံးတော့သာတပွင့်တင်လာတာမသိဘူးဟုတ်ကဲ့မသိဘူးဒါမဲ့တချို့အရာရှိတွေကသူကမသိတာကိုမသိဘူးဆိုပြီးရိုးသားမနေဘူးဟုတ်ဟုတ်ဇူတက်ကြီးသားလို့အဲ့ဆရာကြီးခုနပြောလို့ပေါ့ဘာပါလဲခွန်ဇွဲကိုအဲ့ခွန်ဇွဲကိုပေါ့နော်သူကြီးသေးဖြစ်တဲ့ချိန်မှာဆက်တာဖြစ်တဲ့ချိန်မှာဘာမှမသိသိကြတယ်အဲ့ကျွန်တော်လည်းလုတ်ခဲ့ရသိနော်အဲ့လိုပေါ့ဘယ်နေရာပဲဖြစ်အစ်စ်စိမ့်တက်တက်ကြီးတော့ဒုဖို့ကြောင်းစင်းရောက်သွားတဲ့အချိန်ဘာမှမသိဘူးဆရာကြီးဟုတ်သူကသူကြောင်းကဘာတွေပဲတင်ခဲ့တယ်ဘာမှမသိဟုတ်တယ်ရေခါတွေ့နေတော့မသိဘူးတင်တာပဲဆရာကြီးအဲ့ဒါတင်ပေးတာပဲဟုတ်ကဲ့ဒါသူတကယ်တက်ပါလေဆိုတဲ့လူတွေတကယ်မြေပြင်နဲ့တချို့ဟာတွေမှာမတူညီဘူးဆိုတော့အဲ့ချိန်ကျမှတီခွင်ရဟုတ်တယ်ဘာလို့ဆိုတော့စာတွေနဲ့လက်တွေ့ကွဲလဲတယ်လို့ပေါ့အဲအဲ့လိုအဲ့ချိန်မှာကျွန်တော်ကဒီတဲမှုတောက်တဲ့နေရာအချိန်မှာအတက်မှုကကျွန်တော်တို့သူကဘယ်လိုပြောပုံစံသွင်းတာပုံစံသွင်းတာကျွန်တော်ကဒုဖို့6ယောက်ယောက်လာစစ်ကြောင်းနှစ်မှာ3ယောက်စစ်ကြောင်းတက်မှာ3ယောက်တဲမှုစီမှာ3ယောက်ဒုတဲမှုစီမှာ3ယောက်ပေါ့နော်အဲ့ဒါကျွန်တော်ကတဲမှုစီမှာပါအဲပုံမွေးကြော်သွားဘူးပေါ့နော်အခုဒါပြုတ်သွားဆိုတော့ဟိုဟာတသက်ခဟိုဟာတိုင်းမှုပေါ့နော်အတူကတဲမှုအဲ့တုန်းကသူကကျွန်တော်3ယောက်ကျွန်တော်မှတ်မိကျွန်တော်ရေကြော်ကြော်ထွန်းရေကျွန်တော်ရေကြော်ရဲသူရေပေါ့နော်အဲကျွန်တော်ပတ်စင်တူတယ်အဲ့လို3ယောက်နေတဲ့ချိန်မှာသူကရေခါတွန်းနီးယောက်ပေါ့ရေခါတွန်းနီးမင်းတို့အော်မနေ့ပြန်ကြာတွက်ပြအောင်ပေါ့နော်ဟုတ်ပဲငါဘယ်နဲ့အတက်စာဆိုပြီးတော့ငါပြောမယ်မင်းအဲ့ခါကြာရင်မင်းတို့ကောင်တွေကဘယ်ဟာဘလောက်အဲပဲရဘလောက်စမ်းဘလောက်နိုးစီရဘလောက်အသားဘူးရဘလောက်အမဲသားဘာညာအဲ့လိုမျိုးပေါ့နော်အဲ့လိုပုံစံမျိုးတွေမင်းတို့ကတခါလေးပြောပြနိုင်အောင်လုပ်အောင်ဟုတ်တွက်ပေးရမယ်ပေါ့နော်သူအတက်အများကြီးလက်ထည့်ရင်ထည့်မယ်ဗျာဒီကလူဘယ်နှစ်ယောက်စာလို့ပြောနေတယ်ပြောအတက်ဘယ်နှစ်ယောက်စာပေါ့နော်အဲ30လား40လား50လား100လား200လားသူကြိုက်တာပြောမယ်အဲ့ဒါကိုကျွန်တော်ကပြောမဟုတ်ပုံသေးတွက်နီးရှိတော့ရှိတယ်ဆရာကြီးပြောမယ်အဲ့ဒါအဲ့ဟာတွေကိုကျွန်တော်တင်ခဲ့ရတယ်ဆိုတာရှိတယ်ဒါပေမဲ့တေချာမှကျွန်တော်အတုံးမချဘူးကအခုလိုဂျင်းတဲ့ချက်တယ်လည်းမရဘူးတဲမှုလေးတည်ရမလားတဲမှုနဲ့ဒူဘုံနဲ့သေးပြီတည်ရမလားထိုးခံရရင်သေးမှာပြီးရအဲ့လိုတေချောက်ရတဲ့ချိန်ပေါ့ချောက်ရတဲ့ချိန်じゃကျွန်တော်ဘာဟွာဖြစ်လဲဆိုတော့မင်းတို့ဟိုဟာဖြစ်တယ်ဆိုရင်နဲ့စီဂျူကြီးသွားမေးပေါ့အဲစီဂျူကြီးသွားမေးအဲ့တော့စီဂျူကြီးဆရာကြီးကြော်ကြော်ဝင်းကျွန်တော်မမတ်ရပါတော့ဆရာကြီးကြော်ကြော်ဝင်းကိုမေးပေါ့နော်မေးပြီးမနေ့ပြန်ကြရင်ကမင်းတို့စာမွေးစစ်တယ်လို့စစ်မယ်ဟာပြလာအဲ့ချိန်ပေါ့အဲ့ချိန်သွားတော့じゃဟိုကောင်တွေကအဲ့မှာကျွန်တော်ကောင်တွေကသူ့စီသွားဆရာကြီးကျော်ဝင်းစီသွားဆရာကြီးကျော်ဝင်းကဘာလုပ်နေလဲဆိုကိုရောင်ထဲမှာသူကငဲတဲ့ရိတ်ခါကိုရောင်ထဲမှာသူကသူ့ရိတ်ခါနဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဘယ်စကားမှာအတစ်ဘလောက်သူ့ရိတ်ခါမှာဘလောက်အဲပြီးရင်အဲဒီဒမန်းတွေဆွဲတယ်ပေါ့နော်နောက်လာအတွက်ရိတ်ခါထုတ်ဖို့ဘယ်စကားမှာဘလောက်အဲ့လိုရိတ်ခါနဲ့ပတ်သက်တဲ့ဟာငဲတဲ့ထိုင်လုပ်နေကော်ဖီလေးတစ်ခွက်နဲ့သူကငဲတဲ့အဲ့ချိန်တက်ကြည့်ချင်းဟာရှိရနှစ်ကောင်ဟိုမှာကျော်ထုံးတို့အဲကျော်ဲသူတို့သွားပြီးအာဆရာကြီးကျော်ကဘာဖြစ်တဲ့ဂျာဖြစ်လုံနေကြပြီအဲ့ချိန်မှာကတကယ်တမ်းပြောရင်ဒါတွေသူတို့သိကြတာမှန်တယ်ဒါပေမဲ့လက်တွေ့အသုံးချဘူးသေးဘူးအဲ့ချိန်မှာသူကဆရာကြီးကိုဆရာကြီးလိုမျိုးနှစ်ပြိစေတာပေါ့များစွာဒီအလုပ်တွေလုပ်ခဲ့တဲ့လူသွားဆရာပြန်လုံးနေအဲ့ဆရာကြီးဒါဒီလိုတွေ့မှာမဟုတ်ဘူးလားတော့ကျွန်တော်စိတ်တွေရှုပ်လာရှုပ်လာကျွန်တော်ကြည့်ပဲကြည့်နေကျွန်တော်သူတို့ဆရာကြီးကနောက်ဆုံးသူတို့ပြောပြတယ်အဲဘယ်ဂျိတ်ကတက်နေတော့တင်ပေးတယ်ဘိုးကြီးဒါဘယ်လိုတွေ့ရလဲဒါဘယ်လိုတွေ့ရလဲဒါတဲမှုကခိုင်းလိုက်တာဆိုတော့သူကလည်းပြောပြပေးတယ်ပြောပြတယ်တကယ်တမ်းကျတော့သူစိတ်ပါလို့ပြောပြတာမဟုတ်ဘူးဟုတ်ဟုတ်တကယ်ပြောရင်ဟုတ်ဟုတ်တဲမှုတယောက်ကလည်းသူ့စီကိုသွားတင်ပါဆိုပြီးပြောထားတယ်အဲဒီသူ့ဘိုးတွေတကယ်လို့များဟိုမတင်ပေးလိုက်ဘူးဆိုရင်သူ့ဘောပါပါအပြည့်ရောက်ဟုတ်အဲကြောင့်သူကတာဝန်ကြီးတော့တင်ပေးတယ်ဒါပေမဲ့တာဝန်ကြီးပဲတင်ပေးတာအဲဒါအတစ်ဘယ်နှယောက်စာဆိုရင်စီဘလောက်ရမယ်အဲ့ဒါရဖို့အတွက်ကိုဘလောက်နဲ့မြောက်ဘလောက်နဲ့စားသူကဒါမျိုးကြီးပဲတင်ပေးလိုက်ဟုတ်ဟုတ်ဒီအဲ့ကောင်ကြီးကအဲ့ဒါတွေပဲမှတ်တာအဲမှတ်ပြီးတွက်ပြီးအဲသူကလှုပ်လှုပ်ကျွန်တော်အဲ့ချိန်မှာဘာမှမပြောဘူးမပြောဘဲနဲ့အဲ့လိုပေါ့ကျွန်တော်ကကြတော့အဲ့လို
ကျွန်တော်ပုံစံအရင်နဲ့ဒီတိုင်းကျွန်တော်ចောင်းစားစင်းတော့ချိန်လဲမှာလဲအဲ့ဒီပုံစံပဲကျွန်တော်အရာရှိဖြစ်သူ့ဘိုးဘိုးအဘိုးကြီးဖြစ်တဲ့ချိန်ဒီပေါ့နော်ထွက်တဲ့ချိန်ဒီကကျွန်တော်အဲ့တိုင်းကျွန်တော်အကုန်လုံးနဲ့အဲ့လိုမျိုးမိသားစုလိုပေါ့ဟုတ်ဟုတ်အဲ့ချိန်မှာဆရာကြီးအရန်လှုပ်ရှုပ်နေသူတို့နဲ့တင်တဲ့အချိန်မှာသူ့မှာခေါင်းနေကုတ်လိုက်ဗားလိုက်ဟာဒီနှကောင်နဲ့တိုင်ပတ်နေဟုတ်သူတို့ပြန်သွားပြီဆရာကြီးအေးဆေးနားပြီကျွန်တော်ကြည့်နေသူအဲ့ချိန်မှာအချိန်ကြီးတဖြည်းဖြည်းကုန်နေပြီဗျာတိလားမှန်တော့ကျွန်တော်လည်းကြောက်နေပြီနှက်ပြရောက်ရထိုးခမ်းတော့အဲ့တော့အဲ့ဆရာကြီးညနေကျရေသွားချိုးရေမိုးချိုးရပြန်လာတဲ့အချိန်တော့ကျွန်တော်အဲ့ကော်ဖီလေးဖြော်ကော်ဖီနှစ်ခွက်ဖြော်ကျွန်တော်တစ်ခွက်သူတစ်ခွက်ဖြော်ပြီးမှဆရာကြီးဗီနာလေးသွားထိုင်သွားထိုင်ကျွန်တော်အဲ့လိုဂျိတ်ရိတ်ခါတက်နီးကိုကျွန်တော်မမေးဘူးမမေးပဲနဲ့အဲ့ဆရာကြီးနဲ့အဲ့လိုမိတ်ဖွဲ့တော့နော်မိတ်ဖွဲ့ဆရာကြီးဆရာကြီးကဘယ်ရလဲဆရာကြီးဘာဘာညာအဲ့အဲ့လိုမျိုးပြောဆရာကြီးတိုင်မှုရဲ့ချင်းတွေကဘာလဲဘယ်လိုလဲအာဆရာကြီးအဲ့အဲ့အကြောင်းပါပေါ့နော်ကျွန်တော်ဆရာကြီးကော်ဖီတောက်ဘာညာရရှိတောက်ကကော်ဖီဖြော်လာဖေးတယ်အဲတကယ်တော့သူ့အစိတ်ကအဲ့လိုကျွန်တော်မှကြာအဲ့စိတ်မရှိဘူးငါဖားရမယ်ငါဖားရမယ်ဟုတ်တယ်ကျွန်တော်စိတ်ထဲမှာဒီဆရာကြီးတွေတင်ပေးမှငါတို့သိရမယ်ဆိုတဲ့အတွေးပဲရှိအဲသူတို့စိတ်ထဲမှာကျတော့အော်ဘူးတောက်ငါ့ကိုကော်ဖီဖြော်လာပြီးရယ်ဆိုတဲ့အတွေးဖြစ်သွားဒါလေးတွေကမထင်မှတ်တဲ့ဟာပေါ့ဒါပေမဲ့အဲ့ဒါစေစနာပေါ့အဲ့နဲ့ကျွန်တော်ဆရာကြီးကော်ဖီတောက်ပါညာစကားပါညာပြောနေတယ်ဘူးကြီးတဲ့ရိတ်ကတွက်တာတင်ညုံမို့မဟုတ်လားတဲ့မတင်ဘူးလားပေါ့နော်ဒါမတင်ဘူးလားရှေ့မှာနှစ်ယောက်တင်သွားတယ်တဲ့မနေ့ပြန်တင်မှုကမေးမယ်ပြောတယ်တဲ့ဘူးကြီးအဲ့ဒါရနိုင်ပြီလားတဲ့အဲ့ဒါအဓိကပဲလို့တကယ်တော့ဘာမရဘူးတော့ကျောင်းကျောင်းကသင်ခဲ့တဲ့ဟာကြီးလည်းမေ့ကုန်ပြီပေါ့ဆိုတော့အဲ့လိုကျောင်းပွင့်လိမ့်မယ်ပြောတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့ပြောတဲ့အချိန်မှာဆရာကြီးကကျွန်တော်နဲ့အရန်ရင်းနေနေအချိန်မှာဘိုးကြီးကဘယ်ရလဲအဲကျွန်တော်မိသားစုကဘယ်ရဘာညာနဲ့အဲ့လိုပြောဆိုနေအချိန်ရောက်သွားပြီအဲ့ချိန်မှာသူကထားမရဘူးအဲ့မှာကျွန်တော်ပွင့်လိမ့်ပြောရတော့သူကလာဘိုးကြီးလာအဲ့တော့ဆရာကြီးတင်မင်းမလို့လားအဲ့တင်မင်းလို့အာတင်မင်းမယ်အဲ့မှာပထမဆုံးစတင်ပြီးရပါလဲဆိုတော့အဲ့လိုကျွန်တော်ကဟိုကငန်းပေါင်းဆက်လေးတွားယူမလို့လို့မလို့လားဟာကျော်အော်သွားသူများရေကုန်လို့အဒီကန်းပေါင်းဆက်နဲ့ပဲလှုပ်ကြတာဟုတ်ပြီးဒါမှမဟုတ်ဆာရွက်နဲ့ဘောမင်းနဲ့ခြာကြည့်တယ်ခြာမြောက်တယ်ဟုတ်ကဲ့သူအဲ့လိုမဟုတ်ကျွန်တော်ခုနနှစ်ယောက်ကိုတင်ပေးလိုက်တဲ့ဟာသူခြာမှတ်ထားတဲ့သူတမန်စင်ခြာမှတ်ထားတဲ့စီမင်းစီကန်းနဲ့သူတင်ပေးလိုက်တာဟုတ်ကဲ့ဒါတမန်တော်ခြာမှတ်ထားတဲ့ဟာပေါ့နော်အဲ့တိုင်းမှတွက်ပါဆိုပြီးတင်ပေးလိုက်ကျွန်တော်တင်ပေးပါတယ်ဆိုရနီးကအဲ့နီးတွေထပ်ပိုတဲ့နီးတွေတင်ပေးတာဟိုဒါတရားမဝင်တဲ့နီးတွေတရားဝင်တဲ့နီးတွေပြီးရင်ရိတ်ခါကိုဘလို့ပြောမလဲသူကပုံမှန်တွက်ရင်ဒါဆရာရဲ့နဲ့တွက်ရင်ဘလို့ဘလို့ဘလို့အဲဒါပုံမှန်တွက်တဲ့ဟာအဲပြီးရင်ကယ်ကူလေတာနဲ့တွက်ဘလို့ပြီးရင်စိတ်မှန်းနဲ့တွက်ရင်ဘလို့သူများကိုတင်ပြီးသူတို့နှစ်ယောက်ကိုတင်ပြီးလိုက်တာတစ်မျိုးပဲတင်ပြီးလိုက်တာကျွန်တော်တင်ပြီးတာလင်္ကာမျိုးလောက်ရှိတယ်လင်္ကာမျိုးလောက်ရှိတယ်ဘွေးတဲ့သူကအတစ်ဘလောက်လို့ပြောလိုက်တာနဲ့ချက်ချင်းထွက်လို့ရအောင်တွက်လိုက်နေရဘလို့အဲအဲ့ဒါကိုဘာနဲ့မျိုးဘာနဲ့ထပ်ပေါင်းဘာနဲ့ထပ်ပေါင်းဘာနဲ့ထပ်ပေါင်းဘာထွက်လဲအဲဆန်နဲ့ဘာနဲ့ပေါင်းဟာဒါပဲထွက်ဘာညာအဲ့လိုမျိုးပေါ့နော်လုံးဝအဲ့လိုရောတင်ပြီးရပြီးရင်ရိတ်ကကိုတော်နဲ့ခေါ်သွားပြီးတော့အဲဒါကတော့ရိတ်ကသူကတွက်နေဟုတ်တော့တက်နီးပါတော့တကယ်လို့ဘိုးကြီးရိတ်ခါထုတ်ရမယ်ပေါ့နော်အဲ့တက်နီးအတိုင်းပဲဘိုးကြီးကျွန်တော်ရိတ်ခါလာထုတ်တယ်ဒါကျွန်တော်အဲ့တက်နီးတိုင်းပဲပေးမယ်ဒါပေမဲ့ဘိုးကြီးအပြစ်မရစေအောင်ဟာကျွန်တော်အံ့ဩသွားဘာဖြစ်လို့တော့ဖဲတစ်ဖိတ်သာကျွန်တော်ထုတ်အောင်ပါဗျာဒါပါတော့ဖဲ၁၀ဖိတ်သာထုတ်အောင်ဆရာကြီးစီလာပြောတယ်ဒါပေမဲ့အဲ့ဆရာကြီးကလည်းဖဲ၁၀ဖိတ်သာပဲထုတ်ပေးမှာဒါပေမဲ့အဲ့၁၀ဖိတ်သာမှာကျွန်တော်အပြစ်မရစေအောင်လေဟာဘလို့ဖြစ်လို့လဲပေါ့အဲ့ဒါပညာပဲပေါ့နော်ဒီဇလုတ်တိုက်ဘလို့ထဲ့တယ်လေဟုတ်တယ်ဟုတ်တယ်ဇလုတ်တိုက်ဇလုတ်တိုက်ကိုဘလို့ဝက်ပြီးတော့တက်လိုက်ရင်ဘလောက်ကြံ့တယ်ဗောနော်အဲ့ဟာဆဲကချိန်ရင်ကျွန်တော်တနိုးစီဘူးဘလောက်ရတယ်အဲနိုးစီဘူးတက်ဝက်ရသလားဟုတ်တယ်ဟုတ်ဘလောက်ရသလားဗောအဲ့လိုမျိုးတွေပြီးရင်အဲ့လိုဟန်ကောကိုပိန်အောင်ဘလို့လုပ်ရတယ်ဟန်ကောမတိတာဘူးဗျာပိန်နေတယ်ဆိုတာမတိတာဘူးဒါမဲ့ရေအတွက်ညော့သွားတဲ့ဟာမျိုးတွေရှိတယ်ဗောနော်စီဆိုရင်ဘလို့ချိန်ရတယ်အဲ့လိုမျိုးစီဆိုရင်အာလုံးနဲ့ရေချိုပြီးတော့စီကိုပေါင်းလိုက်တဲ့အခါကျရင်စီလိန်လို့ရတယ်လို့အဲစီတွေထုတ်သုံးနေဆရာကြီးထုတ်သုံးပြီးတော့စီလိုတဲ့အချိန်မှာအာလုံးကိုကြိုပြီးပြန်ထည့်တာမျိုးအဲ့ဒါမျိုးဆိုရင်ဒါဘလို့စင်ရတယ်အဲပြီးရင်စင်မပေါ်အောင်ဘလို့လုံးရင်ရတယ်သူကလုံနီးလဲပြောပြတယ်စင်နီးလဲပြောပြတယ်ဗျာအဲအဲ့လိုမျိုးတရားမဝင်ပုံစံမျိုးတွေပေါ့နော်ဒါမဲ့သူပြောပြတဲ့စင်တာဗာလဲဆိုတော့ကျွန်တော်အလိမ်မခံရအောင်ဟုတ်ဟုတ်ဒါဒီတင်မှုမေးတာလောက်နဲ့ဘွေးမကြည့်နဲ့နဲ့အဲတကယ်လို့ဘွေးကြီးကဘွေးတက်အတွက်တခြားလူတွေစီကနေထောက်ပို့တွေစီကနေထုတ်ရမယ်ဟုတ်တယ်အဲ့ကောင်တွေကလူလေတွေပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့ကောင်တွေအလိမ်မခံအောင်ဘွေးဘယ်လိုလုပ်ရမလဲဟုတ်ကျွန်တော်ဆိုအဲ့လိုမျိုးပါအစတော့ကျွန်တော်အစမလုပ်တတ်ခင်တော့ကျွန်တော်ဆိုအေဂျူကန်ရတဲ့အချိန်မှာကျွန်တော်အမြဲတမ်းစဉ်းစားတာဟုတ်ကျွန်တော်စီတုပ်ဘူးတွေရအမဲဘူးငါးဘူးကြက်ဘူးအဲ့လိုမျိုးရရတဲ့အချိန်မှာတဲမှုကအမဲဘူးကြက်ကျွန်တော်ကြံတဲ့လူတွေကအမဲမစားရအောင်အမဲမစားရမယ်သူ့အတွက်ပေးရအဲ့လိုမျိုးဖယ်ပေးရမှာနော်အဲ့တော့ကြံတဲ့လူတွေရိတ်ခါတွေရော့ပါတဲမှုကတော့ရိတ်ခါတီးတန့်စားရတယ်ပေါ့သူလည်းအမှန်ဆိုရင်တော့သူလည်းတာအတစ်ပဲကျွန်တော်လည်းတာအတစ်ပဲသူတတုံးဆိုကျွန်တော်လည်းတတုံးကျွန်တော်နှစ်တုံးဆိုသူလည်းနှစ်တုံးအဲ့လိုပဲရမှာဒါပေမဲ့တဲမှုဖြစ်တဲ့အတွက်အဲ့လိုပိုကျွေးရမယ်ဟာအဲ့ဆိုငါတို့ကရော့မှာပေါ့အဲ့ဆိုငါအောက်ကရဲဘော်တွေကငါ့ကိုပြောမှာပေါ့အဲ့ဆိုရင်တော့ရဲဘော်တွေစရာတော့မယူတော့ငါပဲငတ်ခံလိုက်မယ်ကျွန်တော်အဲ့လိုမျိုးပြောဆရာကြီးကမဟုတ်ဘူးမလို့ဟာဘလို့တော့ပေါ့ပေါင်ပူတွေရှိတယ်ဆရာကြီးကတိလားသူကတွက်တဲ့အချိန်မှာပေါင်အောင်စလေးတွေပို့တာလေးရှိအဲ့အောင်စလေးတွေကတစ်ခါပေါင်းရင်ဘယ်လောက်ရလဲအင်အားတရာစာဆိုရင်
အဲ့ဒါစီတူဘူးပနဘူးထွက်တယ်။အော်။အဲအဲ့လိုမျိုးတ िश ူးလိတ်ကအစပါ။အဲ့လိုမျိုး။ CV ဆေးပြားမှာအစ။အဲ့ဆရာကြီးကျွန်တော်နောက်ဆုံးအဲ့လိုမျိုးပညာပေးတာပေါ့နော်။အဓိကတော့ကျွန်တော်တို့သူ့ပေါ်မှာရိုးရိုးသားသားနဲ့ကျွန်တော်ဝန်ခံတယ်။ပြင်ဓာတ်ကြီးကျွန်တော်မတက်ဘူး။အဲ့ပြင်ဒီဟာတွေကဆရာကြီးတို့ကဒီဥစ္စာတွေနဲ့ပတ်သက်ပြီးတော်တော်လုံးလောက်လာတဲ့လူတွေ။ဆရာကြီးတို့ပြောပြမှကျွန်တော်အများကြီးသိရမှာဆိုတော့ကျွန်တော်နားလေတော့သူ့အပွင့်လေးပြောပြရေးပြောတဲ့အချိန်မှာသူတကယ်စေနာပါတော့ခုနကလိုတဏီတဲ့မဟုတ်ဘဲနဲ့ကျွန်တော်၄-၅နီးတက်